တမတော်ကတဖက်သက်အပြစ်ရတာတသမ်းမတူးတော့တဲ့အတွက်မြမငင်းညာရေးပူဆူးဖို့ပဲရှိတယ်လို့နိုင်ငံရေးသမားတွေကသုံးသက်ကြပါတယ်ဒီသတင်းကိုဇီယာချမ်းအင်းကပြပို့ထားပါတယ်ခင်ဗျာစပ်ဒီမှာ27ရက်နေ့မှာတမတော်ကမြန်မာနိုင်ငံမြောက်ပိုင်းစစ်တိုင်းငါးလိုက်မှာတဖက်သက်အပြစ်ရပ်ပေးထားတာတက်တန်းကုန်ခဲ့တာပါတမတော်ကနောက်ထပ်တက်တန်းတူဖို့မတည်ကြတော့ဘူးလို့တမတော်သတင်းမှန်ပြန်ကြားရေးအဖွဲ့တာဝန်ရှိသူဗိုလ်မှူးချုပ်စွန်မင်းထွန်းကအကြံပြုပြောဆိုပါတယ်မြမညီညာရေးဟာဒီတိုင်းဆက်သွားနေအစိုးရတန်တရားထဲမှာပဲလည်နေပြီးပူဆိုးလာဖို့ပဲရှိတယ်လို့ညီညာရေးလေးလာသူတို့ကသုံးသပ်ပါတယ်ညီညာရေးနဲ့ပတ်သက်တဲ့ကိစ္စတွေကတော့ကျွန်တော်တို့ဘုံလုံးတစ်လက်ငပြန်တစ်လက်ပဲဖြစ်နေမှာစစ်တိုက်လိုက်ဆွေးနွေးထိုင်လိုက်နော်နောက်တစ်ခါစစ်ပြန်တိုက်လိုက်အဲ့ဒီတန်တရားကြီးဆက်လဲနေလိမ့်မယ်လို့ကျွန်တော်တို့ယူဆပါတယ်အဲ့ဒါဟာကျွန်တော်တို့ဟိုတိုင်းပြည်ကပြည်သူတွေအတွက်အတော်လေးကိုကျွန်တော်တို့ဒုက္ခရောက်စေမဲ့နော်အလားအလာညံ့နေမြန်မာနိုင်ငံရဲ့ဖွံ့ဖြိုးရေးနောက်ကျကြနေတာဟာညီညာရေးနဲ့တရားသက်ဆိုင်နေပြီးအိန္ဒိယနိုင်ငံတွေနဲ့နှိုင်းယှဉ်အဆိုးဆုံးအခြေအနေမှာရှိနေတယ်လို့ပြည်သူ့ပါတီခေါင်းဆောင်ဦးကိုကိုကြီးကသုံးသပ်ပါတယ်။နိုင်ငံရေးပြဿနာတွေကိုနိုင်ငံရေးနည်းလမ်းနဲ့မဖြေရှင်းမဲ့လက်နက်ကင်လမ်းကိုတုံးနေတဲ့ပြည်ဖွံ့ဖြိုးရေးလမ်းကြောင်းပိတ်နေအောင်မယ်လို့လည်းဆိုပါတယ်။ဒီညီညာရေးကိစ္စဆိုတာကလက်နက်ကင်ပဋိပက္ခအားလုံးဟာနိုင်ငံရေးကြောင့်ဖြစ်တာ။ဆိုတော့ပုံစံအားဖြင့်စီရေးပဋိပက္ခအတွင်းသဏ္ဍာန်ကထင်ရှားနေပေမဲ့တကယ်အကြောင်းရင်းကနိုင်ငံရေးပဲကျွန်တော်တို့ကဟိုကိုယ်နိုင်ငံအတွင်းမှာတွေမကောက်ဒေတာတွင်းမှာလည်းကျွန်တော်ပြတ်ချံခဲ့ပါတယ်ဟိုကျွန်တော်တို့နောက်မျိုးဆက်တွေအတွက်ကိုကျွန်တော်တို့ကဘယ်လိုနိုင်ငံတော်မျိုးကိုသူတို့လည်းတည်ထည့်ခဲ့မှာလဲဆိုတာကျွန်တော်တို့လေးလေးနက်နက်စဉ်းစားသင့်တယ်လို့မြင်တယ်လက်ရှိအခြေအနေအရစစ်ရေးကြောင့်ပြည်တွင်းမတည်ငြိမ်တာတွေဟာ2020ရွေးကောက်ပွဲကိုတနိုင်ငံလုံးအတိုင်းအတာကျင်းပနိုင်ရေးအတွက်စိန်ခေါ်မှုဖြစ်နေပါတယ်ဒီအတွက်အစိုးရတက်မတော်နဲ့တိုင်းဒေသလက်နက်ကင်တွေဟာမဖြစ်မနေပူပေါင်းဖြေရှားမယ်လို့နိုင်ငံရေးလေးလာသူတို့ကဆိုပါတယ်။အစိုးရအနေနဲ့ရောတက်မတော်အနေနဲ့ရောတိုင်းဒေသလက်နက်ကင်အဖွဲ့အစည်းတွေအနေနဲ့ရောပွင့်ပွင့်လင်းလင်းညှိနှိုင်းဆွေးနွေးပြီးတော့နော်အနည်းဆုံး2020ရွေးကောက်ပွဲအလွန်အထိတနိုင်ငံလုံးအတိုင်းအတာနဲ့အပြစ်အခက်တွေရပ်ဆဲထားဖို့စစ်ရေးလှုပ်ရှားမှုတွေရပ်ဆဲထားဖို့မဖြစ်မနေပေါ်ဆောင်တဲ့နယ်လို့မြင်တယ်။တမရော်ဘက်ကကိုလာကြတဖက်သက်အပြစ်ရထားပြီးပေမဲ့ရလက်ကောင်းတွေမထွက်တာကြောင့်ပြန်လည်သုံးသပ်ဖို့ရက်ဆိုင်လိုက်တာလို့တမရော်သတင်းမှပြန်ကြားရေးအဖွဲ့အတွင်းမှဗိုလ်မှူးချုပ်စွန်မင်းထွန်းကပြောပါရယ်။အပြစ်ရထုတ်ပြန်ချက်ထုတ်ပြန်ပြီးနိုင်ပိုင်းအတွင်းမှာပဲမြောက်ပိုင်းမဟာမိတ်သုံးဘွယ်တွေကအေးတက်ဖွဲ့ကဘူးတီတော်မှာရှိတဲ့တမရော်ရဲ့စခန်းကိုတိုက်ခိုက်ခဲ့ပါရယ်။ကျွန်တော်ကဇေယျချမ်းကြီးပါ။